မင်္ဂလာပါမိဘပြည်သူများကိုကျွမ်းကွန်းအနေနဲ့မှာပြန်လည်ရွှေ့ကြိုဆိုလိုက်ပါတယ်ဒီနေ့ကျမတို့ရဲ့ပြင်ကားပြည့်စီရော်များရဲ့မှာတစုဖြစ်တဲ့လောကနန္ဒာစီရော်ကြီးကိုရောက်ရှိနေတာပဲဖြစ်ပါတယ်လောကနန္ဒာစီရော်ကြီးဟာဆိုလို့ရှင်တော့ကျမတို့ရဲ့ ARE မြေကမ်းနဘေးမှာတီထားကိုးွယ်တဲ့စီရော်ကြီးပဲဖြစ်ပါတယ်အနောက်ထားမင်းကြီးတီထားခဲ့တဲ့ရှေးဟောင်းသမိုင်းဝင်စီရော်ကြီးတစုပဲဖြစ်ပါတယ်ရှင် အားလုံးပဲမင်္ဂလာပါရှင်ဒီနေ့မိဘပြည်သူများအတွက်တကိုးကြီးမှာစီရီတစုဖြစ်တဲ့ပကံမျိုးရဲ့လောကနန္ဒာစီရီရဲ့တမိုင်းကြောင်းကိုရိုက်ကူးတင်ဆက်ရင်းတဲ့လောကနန္ဒာစီရီတို့ကြီးကိုမိဘပြည်သူများကိုဖျားဖို့နိုင်ရန်အတွက်ရိုက်ကူးတင်ဆက်ပြသပေးတော်မှာပဲဖြစ်ပါတယ်မိဘပြည်သူများအနေနဲ့လည်းပဲကျမတို့ရဲ့မြန်မာနိုင်ငံတဝမ်းလုံးမှာတကယ့်ကိုပဲဂုံရတဲ့ဝေါ်ဟီလီဂျိတ် နေမြေအဖြစ်သတ်မှတ်ထားတဲ့ကျမတို့ရဲ့ပကံမျိုးကြီးမှာပကံဖျားတွေဟာလဲဝင်ယူတဲ့တညဉ့်ဉဏ်ပကံဖျားပေါင်းဆိုတဲ့အတိုင်းပဲဇေဒီပထိုးများစွာရှိပါတယ်ဒီအနေမှာတကယ့်ကိုပဲကျမတို့မြတ်စွာဘုရားရှင်ရဲ့ဓာတ်တော်ငွေတော်တွေကိုဌာပနာထားတဲ့တကူးကြီးဇေဒီတော်တွေကိုပဲသွားရောက်ရိုက်ကူးပြသပေးတဲ့နေရာမှာကျန်းဇေဒီတွေကိုကျမတို့ရိုက်ကူးတင်ဆက်ဖို့မလို့မအချိန်တွေမလုံလောက်တဲ့အတွက်
ဒီနေ့ကတော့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 
ဆွေတော်ဤအရှိတ်ဘက်ရှိအေရီကန်နဖူးမှာစီကူတော်ကြီးဝတ်သွားခဲ့ပါတယ်အနွေထာမင်းကြီးဟာစင်ပြူတော်ဝိရာအိနီယာ၌ဆွေတော်ရှင်စေတီတီကွင်းရမယ်ဆိုတဲ့အတွက်ဝမ်းမြောက်ဝမ်းသာဖြစ်တော်မူခဲ့ပါတယ်ဘဲကြောင့်ဆိုတော့ထိုတီတီပစ္စယာသည်ပကံခေတ်ကတင်မောဆိတ်မြို့ဖြစ်ခဲ့တဲ့အတွက်ဒီဟူမှပစ်ဆောင်လာခဲ့တဲ့ဆွေတော်မြတ်ကိုမင်းကြီးကိုယ်တိုင်ရည်တဲ့သူလဲတိုင်းအ
ဒီနေ့ကတော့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 
ကိုဌာပနာထားတဲ့ဖရာလေးစုအ ਨੇ ကတက်စုဖြစ်ပါတယ်။လောကနန္ဒပါဠိစကားလုံးရဲ့အဓိပ္ပာယ်ကတော့လောကရဲ့ပျော်ရွှင်မှုပဲဖြစ်ပါတယ်။အစင်ဆက်ပြောကြားချက်တွေရတော့ခရစ်နှစ်1056ခုနှစ်မှာအနောက်ထာမင်းကြီးနန်းဆန်ခိုက်ကမင်းကြီးတည်ထားခဲ့တာဖြစ်ပါတယ်။လောကနန္ဒစီရီဟာဒိလိပစ္စယဟိုတယ်ရဲ့အနောက်တောင်ဘက်နဲ့အေရာဝတီမြစ်ကမ္ဘာပေါ်မှာလည်းတည်ရှိနေပါတယ်။အနောက်ထာမင်းကြီးဟာဒိလိလင်္ကာဘရင်စီကနေပြီးတော့မှဗုဒ္ဓဆွေတော်ဘွားတဆူကိုလက်ခံရရှိခဲ့ပါတယ်။ရှင်းမှတ်တမ်းတွေအရတော့ဌာပနာမှုအတွေ့အနောထာမင်းကြီးကိုယ်တိုင်ပဲ AR မြစ်ကရင်းနယ်ပိုင်းထီကိုဆင်းတဲ့အခါမှာပူပေါင်းထက်နိုင်ပြီးတော့မှပင့်ဆောင်တည်ယူခဲ့တယ်လို့လည်းသိရပါတယ်ရှင်။အဲ့ဒီနောက်မှာတော့မင်းကြီးကဆွဲတော်ကိုစင်ဖြူတော်ရဲ့ကြောထက်မှာတင်ပေးပြီးတော့စင်ဖြူတော်ရက်ပြီးတော့မှစင်ဖြူတော်ဝတ်တော်ဒုတုရာနေရာမှာဖျားတဲဖို့စင်ဖြူတော်ကိုလွတ်လိုက်ပါတယ်။အဲ့ဒီမှာစင်ဖြူတော်ကြီးကဖျားတဲမဲ့ဒီနေရာမှာပဲဒုတုတ်သွားတဲ့အတွက်စင်ဖြူတော်ကိုကြိုးဖြေပြီးတော့လွတ်ပေးခဲ့ပါတယ်။ဆွေတော်ကိုကြောထံမှာတင်းပြီးတော့စင်ဖြူတော်ကဟိုဟိုတီတီနဲ့လည်းသွာလာခဲ့ပြီးတော့မှယခုရွှေစည်းကုံစည်းကြီးဖြစ်လာမယ့်နေရာမှာဝတ်တဲ့အတွက်ရွှေစည်းကုံစည်းကြီးကိုတီးခဲ့ပြီးတော့မှဆွေတော်မြတ်ကိုလည်းဌာပနာခဲ့ပါတယ်ရှင်။ဒီလိုဌာပနာရီမလုံမီစင်ထက်ကနေပင့်စင်ပါလဲပဲသူ့အလိုလျောက်နောက်ထပ်ဆွဲတော်ဘွားတဆူဟာပေါ်ပေါက်လာခဲ့ပါတယ်ရှင်ဒီတစ်ခါမှာတော့စင်ဖြူတော်ကိုဆက်လက်သွားခိုင်းတဲ့အခါမှာတော့ဘဂန်ရဲ့မြစ်စိတ်အနီးကတောင်းမှုကမူလေးပေါ်မှာစင်တော်ကဝစ်သွားတဲ့အတွက်ဆွဲဘရော်ကိုဌာပနာထားပြီးတော့လောကနန္ဒဇီတော်ကိုတီးခဲ့တာပဲဖြစ်ပါတယ်
Lawkananda zero go, Pune Myama, Bituka Leya Myapin Pawsat Ywe, Auche ma ro 8 taung pisiya khan tha pi lo, Tho 8 taung pisiya ale ma ro pisiya 30 ne, Khaw Law Pon yat shi ne, Khaw Law Pon shi shi ne, Phaw Yit a sin sin phit ti pi lo ma ti tha khe ba de shin. Lawkananda zero ha, She Haw zero de su phit ba de. ခေဆက်ဆက်ပြည့်မြင့်မုံမှန်ခဲ့တဲ့အတွက်ဇေဒီကအသက်ကဲ့သို့တော့ဖြစ်နေပါတယ်။လောကနန္ဒာဇေဒီဟာအရှိဘတ်တစောင်းအတွင်းမှာတဲကြောက်အမသာဖြင့်ထုလုပ်ထားတယ်။ဗုဒ္ဓရုပ်ပွားဆင်းတုကိုဖူးမြော်နိုင်မှာပဲဖြစ်ပါတယ်။လောကနန္ဒာဇေဒီဟာရှေးဟောင်းဇေယျ ဇေဒီတစုဖြစ်တဲ့အတွက်ကြောင့်မလို့ခေတ်ဆက်ဆက်ကပြုပြင်မုံမှန်မှုတွေရှိခဲ့တဲ့အတွက်ဇေဒီကတော့အသိကဲ့သို့တော့ဖြစ်နေပါလေတဲ့ရှင်။ဘီတုကလက်ရာပုံစံတွေကလည်းပဲကျမတို့ရဲ့ရှေးခေတ်ကပြုကနေပြီးတော့မှဆင်းသက်လာတဲ့ပြုခေတ်ကလက်ရာလေးတွေကိုလည်းပဲအားလုံးပဲမြင်တွေ့ရမှာပဲဖြစ်ပါလေတဲ့ရှင်။ ဇေဒီရဲ့ဒေတာထင်ရှားတဲ့သွင်ပြင်းလက္ခဏာကတော့ရှေးမျောမျောခေါင်းလောင်းပုံအခုံးဖြစ်ပြီးတော့ဇေဒီရဲ့အထက်ပစ္စည်းအား၃၀ပေါ်ကနေပြီးတော့မှအောက်ပစ္စည်းအား၂၀ရဲ့ဘဲဘက်၃ဘက်၄ကားတွေမှာတက်ဆင်ထားတဲ့ပုံလေးတွေကိုတွေ့ရပါတယ်။ခေါင်းလောင်းပုံအခုံးကတော့ဗားအစင်တစာမှမပါပဲရိုးရိုးရှင်းရှင်းဒူလုံးပုံဖြစ်နေပါတယ်။ခေါင်းလောင်းရဲ့အထက်ကဖောင်းရည်တွေမှာတော့အနုစိတ်ပန်းပုံ
ပါတယ်ဘုရားမြတ်စွာဘုရားရဲ့ဆွဲတော်ကိုထပနာထားရှိတဲ့နေရာကိုတော့သွားလို့တော့မရပါဘူးဟိုးအရင်တုန်းကတော့ထုံးဖြူဖြူဒူးလုံးပုံအုပ်စီစီတွေဖြစ်တယ်နောက်မကြာခင်မှာတော့လုံးပြေရွှေပင်းချစီတော်ကြီးဖြစ်လာအောင်တွေ့ရပါတယ်စီတော်ကြီးနဲ့ကလျက်စင်းကြံမှာတော့လူနှစ်ယောက်ထမ်းထားတဲ့ခေါင်းလောင်းကြီးနဲ့တက်သားနဲ့လှုပ်ထားတဲ့အေယာမစီတော်ကြီးတွေစီကြီးတွေကိုတွေ့ရမှာပဲဖြစ်ပါတယ် ညမာပုံစံတင်ပလင်ကိုထိုင်တော်မူဗုဒ္ဓဆင်းသူတော်တဆူနဲ့စေရင်ရဲ့ကလေးရဲ့တစောင်းထဲမှာလဲဆင်းသူတော်တဆူတရှိပါတယ်အရှိဘက်ကအာယုံကန်တစောင်းထဲမှာတော့တဲကြောက်တုံးတုံးကြီးကနေထုစစ်ထားတဲ့ဗုဒ္ဓဆင်းသူတော်တဆူရှိပါတယ်အဲ့ဒီကနေမှာဆင်းသူတော်ကတော့စာရမှုရာဆိုတဲ့နက်နက်နဲ့တီကြီးငိမ့်တဲ့နဲ့ငိမ့်တဲ့နေတဲ့ထုထားတဲ့ပေါ့နော်အမြင့်နမီတာရှိတဲ့ဗုဒ္ဓဆင်းသူတော်တ
ကျောက်စာနှစ်ချက်ကိုလည်းထောင်ထားတာပဲဖြစ်ပါတယ်။လောကနန္ဒဘုရားပွဲကတော့လပြက်ကလေးမို့ဒီပြီးတော့မိုးရင်းကာလဇူလိုင်လအကုန်မဟုတ်ရင်ဩဂုတ်လအစောပိုင်းတွေမှာကျင်းပကြတာပဲဖြစ်ပါတယ်။အဲ့ဒီချိန်ဆိုရင်တော့ဘုရားဖို့ခီးသွားဧည့်သည်တွေနဲ့အလွန်ပင်စီကားပျော်ရွှင်စရာကောင်းတာတွေလောကနန္ဒဘုရားပွဲပဲဖြစ်ပါတယ်ရှင်။ ဒီတော့ကြောင့်မလို့လောကနန္ဒဘုရားသမိုင်းကိုတင်ဆက်ရိုက်ကူးပြတာပေးတဲ့နေရာမှာတစုံတရာဖော်ပြမှုလိုအပ်ချက်ကလေးတွေရှိခဲ့တယ်ဆိုရင်လည်းပဲရှင်ဝဲသားသမီးကဲ့သို့ခွတ်လို့ပြီးတော့ကြည့်ရှုပေးကြပါယံမိဘပြည်သူများအားလုံးကိုလေးစားစွာဖြင့်မေတ္တာရက်ခံရင်ကျွန်မရဲ့စီစဉ်လေးကိုဒီနေရာမှာပဲညနေ9:00 ဘဂံဖရားရဲ့ဘလော့အသစ်တွေမှာလည်းပဲပြန်လည်ဆုံတွေ့ကြဖို့အားလုံးကိုနှုတ်ဆက်လိုက